မင်္ဂလာပါချမ်းပြည်နယ်မြောက်ပိုင်းဒေသကြောင်မဲမြို့မှာရှိတဲ့ကွာရန်တိန်းစင်တာမှာကြိုတင်မဲထည့်ရမဲ့သူတွေကို2020ခုနှစ်နိုဝင်ဘာလ6ရက်နေ့မှာကြိုတင်ဆန္ဒမဲတွေကောက်ယူရမှာမဲလက်မှတ်တွေကိုတရိုက်မထိတွေ့စေတဲ့နည်းနဲ့ကောက်ယူတာကိုအခုလိုတွေ့ရပါတယ်အခုလိုကြိုတင်ဆန္ဒမဲထည့်ရမှာကျန်းမာရေးဌာနရဲ့လမ်းညွှန်ချက်နဲ့အညီဆောင်ရွက်နေတာဖြစ်တယ်လို့လည်းကျန်းမာရေးဘက်ကတာဝန်ရှိသူကအခုလိုပြောပါတယ်ဒီနေ့ကတော့ကျွန်တော်တို့ဒီကြောင်မဲမြို့ပေါ်မှာရှိတဲ့ကျွန်တော်တို့အလားကသုံး quarantine center မှာရှိတဲ့ quarantine ဝင်နေတဲ့လူတွေကိုကျွန်တော်တို့ဒီကြိုတင်မဲကောက်ခံရေးကိစ္စတွေဆောင်ရွက်နေတာဖြစ်ပါတယ်။ဒီကြိုတင်မဲကိစ္စကောက်ခံတဲ့ကိစ္စတွေဆောင်ရွက်တဲ့နေမှာကျွန်တော်တို့ကျန်းမာရေးဌာနရဲ့လမ်းညွှန်ချက်နဲ့အညီသူတို့ကိုဒီမဲလက်မှတ်တွေကိုဒီအဝေးကနေပဲထောင်ပြပြီးတော့မှကျွန်တော်တို့ကျန်းမာရေးဝန်ထမ်း2ဦးခုနီးနဲ့ကောက်ယူစုဆောင်နေတာဖြစ်ပါတယ်။ဒါတွေအားလုံးကကျွန်တော်တို့ဒီရွေးကောက်ပွဲမှာတက်အားပါဝင်နေတဲ့ကျန်းမာရေးဌာနရဲ့လှုပ်ဆောင်ချက်တွေဖြစ်ပါတယ်။အခုလိုကွာရန်တိန်းစင်တာမှာမဲပေးရတာဖြစ်ပေမဲ့လွတ်လပ်စွာနဲ့ဆန္ဒမဲပေးခွင့်ရခဲ့တယ်လို့ကြိုတင်ဆန္ဒမဲပေးသူတွေကပြောပါတယ်။ဒီမဲပေးရတာကျွန်တော်အဆင်ပြေပါတယ်။လွတ်လပ်ပါတယ်။ကျွန်တော်ဒီပေးခြင်းနဲ့မဲကိုကျွန်တော်ဒီတွဲနေဆရာမပြရတဲ့အောင်ကျွန်တော်ဒီလိုပြရရင်ဓမ္မထောင်ပြအဲ့ဒီတော့ကျွန်တော်တို့လဲပြတာလဲကျွန်တော်အသက်ဆို50ရှိတယ်။ခေါင်းကုတ်ကုသေးတဲ့နေစပြလာတာပါ။၃ချိန်ပြီးတော့ဥက4ချိန်မြောက်ပေါ့။ခေါင်းကုတ်ကုသေး2010 2015 နောက်ကုတ်က2020အတွက်ပြီးတာ။ဒီ2020မှာလဲပြရတာအဆင်ပြေပါတယ်။လွတ်လပ်မှုလည်းရှိပါတယ်။စတဲ့ရအားလုံးရှိတယ်ကိုမေပေးရတော့အဆင်ပြေရရှင်ဟုတ်ကဲ့လို့မြစ်ချီပါရရှင်ချမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့မှာကွနနင်းဆန္နာဖွင့်ထားတဲ့ရကန်းကျောင်းနဲ့အလကတုံးတို့မှာအတွာလာကန့်တန့်ထားသူ32ဦးကကြိုတင်ဆန္နာမဲတွေအခုလိုပေးခဲ့ကြတာဖြစ်ပါတယ်အခုသတင်းကိုတော့နေဖြိုးမြင့်ကပေးပို့ထားတာဖြစ်ပါတယ်ကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ